အားလုံးပဲမင်္ဂလာပါဗျဒီနေ့မှာတော့ကျွန်တော်က Microsoft Office PowerPoint ဘလို့အသုံးပြုရလဲဆိုပြီးတော့မေးထားတဲ့သူတွေတော့เนาะအဲ့တော့ကျွန်တော်တင်ပေးထားတဲ့အထဲမှာလည်းဒီတစ်ခုပဲကျန်တော့တယ်ဆိုတော့ဒါလေးကိုဆက်ပြီးတော့ဆွေးနွေးဖော်ပြပေးတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ Microsoft Office Word Excel သင်ခန်းစာတွေတင်ပေးပြီးသားပြီပေါ့เนาะအခုကျွန်တော်တို့ဒီ PowerPointpresentation လုပ်တဲ့နေရာမှာအဓိကသုံးတာပေါ့နော်အဲ့တော့ PowerPoint သင်ခန်းစာတွေကိုပြောပြပေးတော့မှာဖြစ်ပါတယ်အဲ့တော့ထုံးစံတိုင်းပဲကျွန်တော်တို့ Microsoft Office နော်ဒီ PowerPoint ပေါ့ application ကိုစပြီးတော့ဖွင့်မယ်အဲ့တော့ဖွင့်တဲ့အခါမှာတော့ကိုတင်ထားတဲ့ operating system ပေါ်မှာမူတည်ပြီးတော့အသွင်ပြင်တော့နည်းနည်းကွာကောင်းကွာနိုင်နေပေါ့နော်အဲ့တော့ကျွန်တော်တော့အခုလောလောဆယ် macOS မှာပြနေရဖြစ်တဲ့ဒီလိုပုံစံလေးတော့မြင်နေရတယ်ဒီတော့ဟိုမတူတာလည်းရှင်းနိုင်တယ်ပေါ့နော်အဲ့တော့ဒီမှာဆိုရင်သူ့အနေနဲ့ပေါ့နော်ဒီ default theme လေးတွေတွေ့မယ် window မှာဆိုရင်တော့ချိန်တည်တယ်မတူလောက်ဘူးနော်အဲ့တော့ဒီမှာကျွန်တော်တို့ mode theme ဆိုပြီးတော့လည်းထပ်ရှာလို့ရတယ်နော်ဒါဆိုရင်ဒါသူ့မှာရှိတဲ့ theme တွေထွက်လာမှာဟုတ်ပြီနော်အဲ့ဒီထဲကကျွန်တော်တို့ဒီကိုကြိုက်တဲ့ theme ပုံစံတွေ့ရင်ယူသုံးလို့ရတယ်ကိုဘာသာကိုလည်း create လုပ်လို့ရတယ်နော်အဲ့တော့လောလောဆယ်မှာကျွန်တော်ကဒီ theme တစ်ခုခုကိုယူပြီးတော့သုံးတဲ့ပုံစံလေးပြမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကပထမဦးဆုံးဆိုကြပါစို့ဒီကနေပြီးတော့နော်ဟုတ်ပြီအဲ့တော့ဒီ theme လေးကိုကြိုက်တယ်ဆိုကြပါစို့နော်ကျွန်တော်တို့ဒီမှာ Berlin ဆိုတဲ့ theme လေးပေါ့နော်အဲ့တော့ကျန်တာလေးကိုပါကို license ကြည့်ပေါ့ကျွန်တော်တို့အခုလုံးမပြောဘူးတစ်ခုပဲနမူနာပြမယ်ပေါ့နော်အဲ့တော့ဒီရှိပြီးသား theme ကိုယူသုံးတာပေါ့ create လုပ်လိုက်တာနဲ့ရပြီနော်ဒါဆိုရင်ကျွန်တော်တို့ကဒီ theme ပုံစံလေးတွေ့ပြီပေါ့နော်အဲ့တော့သူ့ပုံစံလေးအတိုင်းပဲဒီမှာ click to add title ဆိုပြီးတော့ရှိတယ်ပေါ့နော်အဲ့တော့ PowerPoint first lesson ဆိုပါတော့နော်ဟုတ်ပြီပေါ့နော်အဲ့တော့ဒီလိုပုံစံလေးဆိုပါတော့ဒါကတော့ကျွန်တော်တို့သူ့ရဲ့ theme ပုံစံလေးကိုသူ create လုပ်ထားတဲ့ theme ကိုကျွန်တော်တို့ကယူသုံးလိုက်တာပေါ့နော်အဲ့တော့ထပ်ပြီးကြည့်အောင်ဒါကတော့ကျွန်တော်တို့ဒီရှေ့ဆုံး cover ဆက်မြင်တာဖြစ်ပြီးတော့နောက်ထပ်ဆက်မြင်တာတွေထပ်ပြီးလိုသေးရပေါ့နော်အဲ့တော့ဒီဘက်မှာကျွန်တော်တို့ဒီ thumbnail ကြည့်တဲ့ဒီအကွက်လေးပေါ့နော်ဒါလေးကိုကျွန်တော်တို့က right click နှိပ်ပြီးတော့ဒီမှာ add session တို့ new slide တို့စသည်ဖြင့်ပေါ့နော် session တွေ slide တွေထည့်လို့ရတယ်နောက်တစ်ခုကျွန်တော်တို့ဒီမှာ insert ကနေပြီးတော့လည်းပဲ new slide ဆိုပြီးတော့ slide တွေထည့်လို့ရတယ်เนาะအဲ့တော့ insert ဆိုတာထည့်တာပဲပေါ့နော်ဒါအားလုံးသိပြရတယ်ရှေ့ကကျွန်တော်တို့ဒီ office word excel တွေတုံးခဲ့တော့ရတယ်ဒီ menu တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကရင်းနှီးခဲ့ပြီးသားဖြစ်နေပြီပေါ့နော်အဲ့တော့အများကြီးတော့မပြောတော့ဘူးကျွန်တော်တို့ပထမဦးဆုံးတစ်ချက်ဒီမှာကြည့်အောင်အဲ့တော့ PowerPoint presentation ကိုเนาะ PowerPoint ကိုအဓိကအားဖြင့် presentation လုပ်တဲ့နေရာမှာသုံးတာပေါ့เนาะအဲ့တော့ဒါကကျွန်တော်တို့ရဲ့ဒီပထမဦးဆုံး file ပေါ့သူဆိုပါတော့เนาะအဲ့တော့ဒါကခေါင်းစဉ်ပြီးသွားပြီဒါပေမဲ့လို့ကျွန်တော်တို့မှာဘာလို့လဲဆိုတော့အကြောင်းအရာတွေဆက်ပြီးဆွေးနွေးဖို့အပိုင်းတွေလိုလာပြီပေါ့เนาะအဲ့တော့ကျွန်တော်တို့ဒီနေရာလေးမှာ right click နှိပ်ပြီးတော့ new slide ဆိုပြီးတော့ slide တစ်ခုထည့်ထည့်နိုင်တယ်ဒါကတော့ခေါင်းစည်းပုံစံဖြစ်ပြီးတော့ဒါကတော့เนาะဒီပုံစံလေးပေါ့ဒါသူက default လုပ်ပေးထားတဲ့เนาะသူလုပ်ပေးထားတဲ့ theme ကိုကျွန်တော်တို့ကယူသုံးတာဖြစ်တဲ့တော့ပေါ့နော်သူလုပ်ပေးထားတဲ့ theme ပုံစံအတိုင်းပဲကျွန်တော်တို့ရမှာဟုတ်ပြီเนาะအဲ့တော့ဒီမှာကျွန်တော်တို့ဘာအကြောင်းပြောမလဲပေါ့အဲ့တော့ပထမဦးဆုံးကျွန်တော်တို့က home menu အကြောင်းပြောကြမယ်အဲ့တော့ home menu ပေါ့နော် home menu မှာဆိုရင်ဘာတွေပါလဲပေါ့အဲ့တော့ home menu မှာဆိုရင်ဒီပုံစံတိုင်းပဲ copy paste ပါညာလုပ်တဲ့ format နဲ့ပတ်သက်တဲ့အပိုင်းတစ်ခုပါမယ်ပြည့်ရခါမှာသူ့မှာလည်းပဲ new slide ဆိုပြီးပါတယ်လေးရောက်ဒီเนาะ recess လုပ်နိုင်တာတွေ session တွေစသည်ဖြင့်ပေါ့နော်အဲ့တော့ဒါတွေအများကြီးပါတယ်ပေါ့အဲ့ဒီအကြောင်းတွေကိုကျွန်တော်တို့ဒီမှာရေးလို့ရတာပေါ့နော်ဒါပါတော့ဒီမှာတော့ a b c d e f ပေါ့နော်အဲ့တော့ဒီမှာကြည့်အောင်ကျွန်တော်ကတော့အသေးတွေရိုက်လိုက်တယ်သူကဘာဖြစ်လို့အကြီးတွေပေါ်ပါလဲပေါ့နော်အဲ့ဒါဒီ auto correct option ဝင်နေတာဖြစ်ပါတယ်ရှေ့မှာကျွန်တော်တို့ Microsoft သင်ခန်း word excel သင်ခန်းစာတွေမှာလည်းပြောခဲ့ဘူးမင်းထင်တယ်เนาะအဲ့တော့ဒါဒီဘာဝင်နေရလဲဆိုတော့ auto correct option เนาะဝင်နေတာပေါ့အဲ့တော့ကျွန်တော်တို့2ဆိုတဲ့ menu ကိုတွားပြီးတော့ auto correct option ဆိုတာလေးကိုကြည့်လို့ရတယ်เนาะအဲ့တော့ဒီမှာဆိုရင်သူကဘာလုပ်လဲဆိုတော့ capitalize fax lateral sentence ပေါ့เนาะဒီ sentence မှာ capitalize လုပ်နေတာပေါ့ဆိုလိုတာပထမအဆုံးစလုံးကသူကအကြီးစလုံး auto ပြောင်းပြီးမှာပေါ့ဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ကအင်္ဂလိပ်လိုရိုက်ရင်တော့
ပြဿနာမရှိဘူးအစာစလုံးကြီးလို့ပြဿနာမရှိဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ကအင်္ဂလိပ်စာမဟုတ်တဲ့ဥမာမြန်မာလိုရိုက်မယ်ပေါ့အဲမြန်မာလိုတဝေထိုးဆိုရင်ဒီ A ပေါ့နော် A ပေါ့ A အသေးကတဝေထိုးပေါ့အဲ A ကြီးကြတော့ဘာတစ်ချိုက်ဖြစ်သွားပြီပေါ့ဒါဆိုကျွန်တော်တို့ကတဝေထိုးရိုက်ရှင်နေသူကအော်တိုဘာတစ်ချိုက်ကြီးပြောင်းပေးလိုက်ရင်ကျွန်တော်တို့ရဲ့လုံဆောင်ချက်ကြီးကအဆင်ပြေမှာမဟုတ်ဘူးပေါ့နော်အဲ့ဒီချက်ကauto correct မှာမဖြစ်မနေပြင်ဖို့လိုတဲ့အချက်ပေါ့ပြီးတော့ကျွန်တော်တို့ဘာသာအကြီးလိုချင်အကြီးရိုက်မယ်ဒီတော့ capitalize first letter ဆိုတဲ့ဟာကိုဖြုတ်ထားလိုက်နော်ပြီးတဲ့အခါမှာကျွန်တော်တို့ auto format xu type မှာတော့ဒီ straight code with smart code ဆိုတဲ့အခါမှာနော်အဲ့တော့ဒီကောင်ကကျွန်တော်သူကဒီပတ်စင်နေရေးတဲ့နေရာမှာနော်ပတ်စင်နေဖြစ်ဖြစ်သွားတဲ့နေရာမှာဒါတွေရိုက်လို့မရတာတော့ဘာလို့ပေါ့နော်အဲ့ဒါတွေနဲ့ပတ်သက်ပြီးတော့ဖြစ်လေရှိတာဟုတ်ပြီနော်အဲ့တော့ဒါလေးကိုကျွန်တော်တို့ဖြောက်လိုက်ပြီဆိုရင်အလုံးအဆင်ပြေသွားပြီနော်ဒါဆိုရင်ကျွန်တော်တို့ F ပြီးရင် G ကိုအသေးရိုက်ကြည့်မပြောင်းတော့အသေးပဲဖြောက်ပါဘောနော် G H okay နော်ထားပါတော့ပြီးပြီနော်အဲ့တော့ဒီမှာကျွန်တော်တို့ကမဆန့်ဘူးဆိုပါတော့နော် I J K နော်အဲ့တော့ဒီမှာကြည့်အောင်သူကဒီတိုင်းပဲသေးသွားတယ်ကျွန်တော်တို့ဒီဟာလေးကိုဒီညာလေးကနေပြီးတော့နော်ဒီအလဲကောင်းနေရာအကွက်လေးကိုတွေ့ပါလိမ့်မယ်နော်အဲ့တော့ဒီညာလေးကနေကျွန်တော်တို့နှိပ်ပြီးတော့ဆွေးဆန်လို့ရတယ်နော်ဒါသူချိန်ပေးထားတဲ့စလုံး site တွေဖြစ်တဲ့တော့ပေါ့နော်ကို့ဘာကိုအကြီးသေးပြောင်းကျင်ရင်တော့ဒီကောင်နေကိုပဲကျွန်တော်တို့က select ပြန်ပေးပြီးတော့မှဒီမှာ format နော်ဒီကိုလိုချင်တဲ့ font size ကိုပြင်ပေးလို့ရတာပေါ့ဟုတ်ပြီနော်အဲ့တော့ font size တွေပြင်တာစလုံးအကြီးသေးလောက်တာတို့ဘာနော်နောက်ပြီးတော့ဒီ superscript subscript လောက်တာတို့ဘာတို့တွေက microsoft word မှာတော့လေးလာခဲ့တာရင်းနဲ့အတူတူပဲဖြစ်နေတယ်ပေါ့နော် home menu ထဲမှာပါတယ်တော်တော်များများဟုတ်ပြီနော်အဲ့တော့ဟုတ်ပြီဒါ home menu ထဲမှာဓာတ်တွေပါတယ်ဆိုကြပါနော်ကျွန်တော်ကဓာတ်တွေပါတယ်လို့ပြလိုက်ပြီအဲ့တော့ပြီးတဲ့အခါမှာကျွန်တော်တို့နောက်ထပ်စာမျက်နှာလေးတစ်ခုလုပ်ရအောင်နော် new slide အဲ့တော့နောက်ထပ်စာမျက်နှာမှာဒီမှာကျတော့ကျွန်တော်တို့ကဒီမှာ reset နော် reset ဆိုရင်သူက default အတိုင်းပြန်ရောက်သွားတာပေါ့ဟုတ်ပြီနော်အဲ့တော့ဒီနေရာမှာကျွန်တော်တို့ကဥမာ A ပေါ့ဆိုကြပါစို့နော် reset နှိပ်လိုက်တယ်အဲ့တော့သူက A ကပြောင်းမသွားဘူးဘာလို့လဲဆိုတော့ဒါ default setting အတိုင်းပဲရှင်းနေသေးလို့နော်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့က default ဆိုတာသူဒီ default ရှိနေတဲ့ဟာကိုမပြောင်းလဲသေးဘဲနဲ့ကျွန်တော်တို့က data ထည့်လိုက်တယ်ဆိုပါတော့နော်အဲ့ဒီ data တွေကသူ့အနေနဲ့ဒီမှာပေါ့နော်ဒီ reset နှိပ်လိုက်ရုံနဲ့ဒီဟာဒါတွေကလိုက်ပြောင်းသွားမှာမဟုတ်ဘူးဆိုလိုတာကခုနကတော့ format အတိုင်းပဲရှိနေသေးတာဖြစ်တဲ့အတွက်ကျွန်တော်တို့ data ကိုသူကဖြတ်ပေးမှာမဟုတ်ဘူးပေါ့နော်အဲ့တော့ကျွန်တော်တို့ကတကယ်လို့များဥမှာပေါ့အဲဒီမှာ text box ကိုကျွန်တော်တို့ကမှားပြီးတော့ဖြတ်မိတယ်ဆိုကြပါတော့နော်ဒါကိုဖြတ်မိတယ်ဆိုပါတော့ပြန်လိုချင်နေဆိုရင်ကျွန်တော်က reset လေးနှိပ်လိုက်ရင်ဒါပြန်ပေါ်လာမှာဖြစ်ပါတယ်เนาะဒါ reset ဆိုတဲ့ဟာကိုပြောပြတာပေါ့ဟုတ်ပြီเนาะအဲ့တော့ကျွန်တော်ကဒီမှာဖြတ်လိုက်တယ်ပေါ့အကုန်လုံးမလိုဘူးပေါ့เนาะကျွန်တော်ကိုယ့်ဘာကိုရေးမယ်ဆိုပါတော့ဒါကိုဖြတ်လိုက်ပြီเนาะအဲ့တော့ဖြတ်ရှင်တဲ့အခါမှာကျွန်တော်တို့ဒီတိုင်း delete လို့မရဘူးဒီကောင်ကို select လုပ်ရမယ်အဲ့တော့ဒီ frame ကို select လုပ်ဖို့အတွက်ကျွန်တော်တို့ဒီနေရာမှာ checkpoint လုပ်ပေးထားတဲ့နေရာပေါ့နော်အဲ့ဒီနေရာမှာလည်းလုပ်လို့မရဘူးဒီဘက် down မှာမရဘူးဒီနေရာမရဘူးဒီနေရာမရဘူးเนาะတခြားနေရာပေါ့နော်ဒီ line ပေါ်မှာတင်လိုက်တာနေရာမှာအခုလိုမြင်နေရတဲ့ပုံစံလေးပေါ့နော်အဲ့တော့ဘေးဘယ်ညာပြတဲ့အများပုံစံလေးပေါ့ပြီဆိုရင်အဲ့ဒါ click လုပ်လိုက်ရင် select ပေးပြီးသားဖြစ်ပြီးကျွန်တော်တို့ delete နှိပ်လိုက်ရရတယ်เนาะ okay ဒါဆိုရင်ကျွန်တော်တို့ကိုရေးကျင်တဲ့ဟာကိုရေးလို့ရပြီအဲ့တော့ test box လေးယူမလားကိုယ့်ဘာကို test box လေးယူမယ်ဒီလောက်ကလေးဆွဲလိုက်မယ်ဆိုပါနော်ဒါဆိုရင်ကျွန်တော်တို့ဒီမှာတုံးလို့ရပြီ font ကိုကိုရေးကျင်တဲ့ font ကိုတုံးလိုက်မယ်ပေါ့နော်ဆိုကြပါစို့ခဏလေးဒီမှာကျွန်တော်တို့ font တွေက download ဆွဲရမယ့် font တွေဖြစ်နေတယ်နော်ဒါတွေကဒါကျွန်တော်က microsoft windows သုံးထားတာမဟုတ်လို့ဒါတွေပေါ့နေရပါနော် windows မှာတော့ဒါတွေကပါပြီးသားပေါ့ထားပါတော့နော်အဲ့ဒီတော့ဒီ font ကိုတုံးလိုက်မယ်နော် okay အဲ့တော့ font color ကိုကျွန်တော်အနီးပေါ်မှာ sorry အနက်ပေါ်မှာထင်အောင်ဆိုကျွန်တော်အဖြူပဲရွေးထားလိုက်မယ်နော်အဲ့တော့ size ကိုတော့24လောက်ထားကြည့် okay နော် this is testing testing နော် okay ဆိုကြပါစို့အဲ့တော့ကျွန်တော်ဒီမှာ font လေးပြောင်းပြီးပါပြီ။စာလေးရေးပြီးသွားပြီ။အဲ့တော့ဒီအောက်မှာလည်းကျွန်တော်စာလေးတွေရေးခြင်းနေပေါ့။ text box လေးယူလိုက်မယ်။နော်။ဒီမှာကျွန်တော်စာလေးတစ်ပိုက်ရေးမယ်။ This is first paragraph. နော်။ဆက်ကြပါစို့။ Sorry.
နော်ဒါကျွန်တော်ပထမအဦးဆုံးစာပိုက်ပေါ့နော်ကဲဆိုကြပါစို့ဒါပထမအဦးဆုံးစာပိုက်ဟုတ်ပြီနော်အဲ့တော့ဒီဟာမျိုးလေးပဲကျွန်တော်နောက်တစ်ခုလိုချင်တယ်ဘာလို့လို့ရလဲသူ့ကိုအဲ့လိုပဲခုနလိုပဲဆက်လက်ပေးမယ်နော်ဒီပုံစံလေးနော်ဒီပုံစံလေးနှက်လိုက်ရင်ဒါဆက်လက်ဖြစ်သွားမယ်ပြီးရင် control c max os မှာဆိုရင်တော့ command c ပေါ့နော် copy ယူမယ် control v max မှာဆိုရင် command v ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာနောက်တစ်ခုရလာပြီအဲ့တော့ဒါကိုကျွန်တော်က second paragraph နော် as you in the second paragraph ဟုတ်ပြီစာပိုင်းမတူအောင်ပေါ့နော် okay နော်အဲ့တော့စာပိုင်းမတူအောင်ကျွန်တော်ဒီလိုလေးပြောင်းလိုက်မယ်နော်နောက်တစ်ခုဒီကောက်အောင်ကျွန်တော် color ကိုလည်းတစ်ချက်ချိန်လိုက်မယ်သူ့စီမှာထင်မဲ့ชอบๆโอเคเออแล้วมาส่วนเราสาบาย2ใบสิเนาะไม่ดูบ่ท่าบ่เนาะเออดิ2คู่ลงของเรา copy แท็กกูมั้ยเออดีมาตะคู่โห select ไปทํามั้ยรอบตะคู่ของเราอ่ะดิมาคีย์บอร์ดก็นี่ control ตัวโม shift key ก็ให้ไปรอบตะเนี่ยมาคลิกแท็กนี่มั้ยเนาะถ้าส่วนยายเนาะพี่ก็ในคําเราก็บ่ลงเลยสอ right click copy ตัวโม control c copy บ่เนาะพี่ยัง right click paste ตัวโมcontrol v paste ပေါ့နော် match မှာဆိုရင်တော့ဒါတွေကထားပါတော့နော်အဲ့တော့ဒီ match မှာဆိုရင်တော့ command ပေါ့နော် control စာတုံးရမှာအဲ့တော့ဒီကောက်ကိုကျွန်တော်ကတက်နော် third paragraph ဒီကောက်ကို fourth paragraph ပေါ့နော်ဆိုပါတော့ဒါကျွန်တော်စာပိုက်တွေရှိတယ် presentation okay ပြီးပြီဆိုပါတော့နော်ပြီးပြီဆိုရင်ကျွန်တော်ဒီ file လေးကိုပါလုပ်လိုက်မယ်ဆိုတော့ file ကိုအရင်ဆုံး save လိုက်မယ်ဘာမှ save လဲဆိုရင်ကျွန်တော်ကလောလောဆယ်ဒါ presentation ပြတာဖြစ်တဲ့ document တွေမှာမ save ဘူးအဲ့တော့ desktop ပေါ်မှာပဲခဏ save လိုက်မယ်เนาะ okay desktop ပေါ်မှာပဲ powerpoint presentation ဖြစ်နေเนาะ presentation 1ဖြစ်နေအဲ့တော့ကျွန်တော်ကဒီနေရာလေးမှာ first เนาะ west ပေါ့ထားပါဒီတိုင်းလေးပဲနံပါတ်လေးနဲ့ save လိုက်မယ်ဟုတ်ပြီเนาะအဲ့တော့ကျွန်တော်တစ်ချက်ကြည့်အောင်ဒါကတော့ကျွန်တော်တို့ဒီမှာပေါ့เนาะနောက် insert menu မှာဘာတွေရှိလဲ right click new slideနော် slide တစ်ခုရမယ်ဒါလေးကျွန်တော်ဖြတ်လိုက်နော်အဲ့တော့ command a နဲ့နှစ်ခုလုံး select ပေးပြီး delete လိုက် control a နဲ့နော်ပြီးရင်ကျွန်တော်တို့မှာ picture ထည့်မယ် picture နော် picture ဆိုရင်ဘယ်ကနေထည့်မလဲ browser နေထည့်မလား file ကနေထည့်မလား stock image တွေသုံးမလား online picture တွေသုံးမလားပေါ့နော်အဲ့ stock image ဆိုတာလည်း internet လိုတယ်ပေါ့နော်ဒါ microsoft ရဲ့ stock image တွေပေါ့ဟုတ်ပြီနော်အဲ့တော့ဆိုပါတော့ကျွန်တော်ဒီတစ်ခုထည့်လိုက်โอเคเนาะအဲ့တော့ဒီမှာသူက select လုပ်ပြီးသားဒီညာလေးကိုကျွန်တော်တို့ကဆွဲပြီးတော့အကျဉ်းကျယ်ပေါ့နော်လို့သလိုဒါ Microsoft Word မှာပုံနေထည့်သလိုပါပဲเนาะတိတ်ပြီးတော့မထူချဘူးနောက်တစ်ခုကျွန်တော် shape တစ်ခုထည့်မယ်เนาะဒီလိုလေးဆွဲလိုက်โอเคဒီကောက်ကိုကျွန်တော် color ကိုချိန်လိုက်မယ်ဒီအောင်เนาะဒါမှမဟုတ်ကျွန်တော်ဒီမှာ customize เนาะကိုယ့်ဘာကိုကြိုက်တဲ့အကြောင်းနဲ့သုံးတယ်ဟုတ်ပြီရတယ်เนาะလောလောဆယ်ကျွန်တော်မြန်အောင်ဒီတိုင်းပဲထားလိုက်နောက်တစ်ခုကျွန်တော်ဒီမှာ insert ကိုတစ်ချက်သွားပြီးတော့ table လေးတစ်ခုထည့်လိုက်မယ်1 2 2နော်အဲ့တော့ column နှစ်ခုဟုတ်ပြီနော်အဲ့တော့စဉ်းညထိုက်တယ်1ဆိုကြပါတယ်နော်ကဲဒါလွယ်အောင်မို့ကျွန်တော်ဒီတိုင်းလေးပဲလွယ်တကူရတဲ့ဟာတွေပဲတုံးလိုက်ဟုတ်ပြီနော်အဲ့တော့နောက်တစ်ခုကျွန်တော်တို့ကြည့်အောင်ဒါ insert menu မှာပုံနေထည့်တာတော့နော် screenshot ထည့်တာတော့ဒါကျွန်တော်တို့ screenshot ဆိုရင်လည်းအဲ့လိုပဲကျွန်တော်ဒီနေရာလေးကနေပြီးတော့ဒါဒီကောင် screenshot ရိုက်မလားတခြားဟာတွေကိုရိုက်မလားပေါ့နော်ဒါတော့ကျွန်တော်လောလောဆယ်မှာမတုံးဖြစ်တဲ့အတွက်ထားလိုက်ပြီနော်အဲ့တော့ဒါတွေတုံးလို့ရမယ်နောက်ဒီမှာရှိတဲ့ဟာတွေတုံးလို့ရမယ် word at တွေတုံးလို့ရမယ်ဒီမှာကျွန်တော် title မထည့်ရသေးဘူးဆိုတော့ဒီ title နေရာလေးမှာထည့်ဖို့ပေါ့နော်ဒီအဖြူလေးပဲတုံးလိုက်โอเค hello hello ပေါ့နော်ဒါဆိုကြပါလားဒါလေးကျွန်တော်ထားလိုက်ပြီနော်ပြီးတဲ့အခါမှာကျွန်တော်တို့ဘာလုပ်အောင်လဲဆိုတော့ဒီမှာဆိုရင်ကျွန်တော်တို့စာမျက်နှာ၄မျက်နှာရှိပါတယ်နော်အဲ့တော့အများကြီးတော့ထပ်မပြောတော့ဘူး layout တွေကိုကျွန်တော်တို့ဟိုမှာပြောင်းလို့ရတယ်ပေါ့နော်ဘယ်လိုပုံစံလေးတို့လိုချင်လဲဒါ default layout တွေကိုကိုယ်စိတ်ကြိုက်
setting လုပ်လို့ရတယ်ပြီးတဲ့ခါမှာသူပေးထားတဲ့ဟာတွေကိုလည်းတောင်းလို့ရတယ်ပေါ့နော်နောက်တစ်ခုကျွန်တော်တို့မှာဒီ section မှာနော်ဘာ section နေထပ်ပြီးတော့ထည့်ခြင်းလေပေါ့နော် add section ဆိုရင်ဒီမှာ section လေးလိုက်ထည့်ပြီးမှာဟုတ်ပြီနော်အဲ့တော့ဒါကတော့ဘာအပိုင်းဘာအပိုင်းဆိုတော့ကိုယ့်ဘာကိုဒါမှတ်ထားလို့ရတာ section ပေါ့နော်ဒါတော့ဒီဒီတိုင်းပဲ end time session အနေနဲ့ပဲထားလိုက်မယ်နော် okay အော်ဒါနောက်တစ်ပိုင်းရောက်သွားပြီနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာထက်ကြည့်အောင် draw ရှိမယ် draw မှာတော့ကိုကြိုက်တယ်လို့ပုံဆွဲလို့ရတာပါညာပေါ့နော်ဟုတ်ဒီတိုင်းပဲသွားလိုက် okay အဲ့တော့ eraser ကျတော့သူကဖြတ်မှာပေါ့နော် stroke eraser small eraser medium eraser စသည်ဖြင့်ပေါ့နော်ရှိရအဲ့ stroke eraser ပေါ့ကဒီလိုအရာတွေပေါ့နော်ဖြတ်သွားမှာပေါ့ဟုတ်ပြီနော်အဲ့တော့ဒါကိုဖန်တီးထားတဲ့ဟာကိုပဲဖြတ်သွားမှာဖြစ်ပြီးတော့သူ့ရဲ့ theme ကိုဖြတ်မှာမဟုတ်ဘူးပေါ့နော်နောက်တစ်ခုကျွန်တော်တို့ဒီမှာတခြားသော eraser တွေလည်းရှိသေးရပေါ့နော်အဲ့တော့ထားပါတော့နောက် add pen ပေါ့မှာဆိုရင် pen ပုံစံကို pencil လား highlighter လားဘာညာထပ်ပြီးရွေးလို့ရတဲ့ဟာရှိသေးရပေါ့နော်ပြီးတော့ link to mesh ပေါ့နော်ဒီ mesh နဲ့တွဲလို့ရတဲ့ဟာတွေပေါ့နော်ဒါတွေကတော့တိတ်ပြီးတော့ဟိုကျွန်တော်တို့ကကျောင်းသားတွေလုံးမှလည်းမဟုတ်ဘူးเนาะဒီအဲ့ဒါကြောင့်မို့ဒါဒီတော့မပြောတော့ဘူးအဲ့တော့ဒီဇိုင်းဘိုင်းမှာဆိုရင်ကျွန်တော်တို့ဒီမှာသူ့ရဲ့ဒီဇိုင်းလေးတွေပေါ့เนาะအဲ့တော့ဒီဒီဇိုင်းကိုကျွန်တော်တို့ကနည်းနည်းလေးဒါပြင်လို့ရတာဟုတ်ပြီเนาะပြန်ပြီးတော့ထည့်ယူလို့ရတာပထမကိုဖန်တီးထားတဲ့ဒီဇိုင်းကိုမကြိုက်ဘူးဆိုပါတော့เนาะ data ကတော့လိုက်မပြောင်းဘူးဒါပေမဲ့လို့ကျွန်တော်တို့ဒီမှာဒီဇိုင်းရွေးလိုက်တဲ့ပုံမှာမူတည်ပြီးတော့မှသူက theme ပုံစံလေးတွေပါလိုက်ပြီးတော့ပြောင်းပြီးတော့မှဟုတ်ပြီเนาะဒီလိုပေါ့အဲ့တော့ဒီပုံစံလေးဆိုရင်လည်းမစိုးဘူးเนาะကဲဒါဆိုရင်ကိုကဒီမှာလိုက်ပြီးပြောင်းလို့ရတယ်ဒါဒီဇိုင်းမှာရှင်းနေတာเนาะဟုတ်ပြီเนาะအဲ့တော့နောက်တစ်ခုက slide size slide ကတော့ကျွန်တော်တို့ပုံမှန်တိုင်းဒီတိုင်းပဲတွားတာဖြစ်တဲ့အတွက် slide size ကိုတော့တိတ်ပြီးတော့ရွေးစရာမလိုတော့ဘူးเนาะအဲ့တော့ transition ဆိုတာရှိတယ် transition ဆိုတာဘာလဲဆိုတော့ transition ဆိုတာမြန်မာလိုအထိပယ်ပြောရရင်အကူအပြောင်းပေါ့เนาะအကူအပြောင်းဆိုတာဒီ page တစ်ခုနဲ့တစ်ခုအကူအပြောင်းမှာဘယ်လိုဖြစ်စေခြင်းလဲပေါ့1ကပြဿနာမရှိဘူးဒါပေမဲ့1ကနေ2ကိုပြောင်းတဲ့အခါမှာကျွန်တော်ကဒီတိုင်းဖြစ်နေပြီအဲ့တော့ကျွန်တော်တို့ဒီ2 1နဲ့2ကြားဆိုတော့2ကိုရွေးလိုက်ပြီเนาะအဲ့တော့ဒီမှာဘာထည့်မလဲဒီပုံစံလေးထည့်မလားပေါ့เนาะ got it အဲ့တော့ကျွန်တော်တို့ဒီကောင်ထည့်မလားပေါ့เนาะဒါဆိုရင်ကျွန်တော်တို့ဒီမှာ double click နှိပ်လိုက်ရင်ဒီမှာဒီညာလေးပေါ်လာမယ်เนาะဒါဆိုရင်ဒီကောင်ကိုထည့်လိုက်ပြီဒါဖြစ်သွားပြီအဲ့တော့ခုနဒီမှာရှိနေပြီတော့ဒီကောင် submit တာကိုကူးတဲ့အခါမှာပေါ့เนาะဒီခုန effect လေးဝင်သွားမှာပေါ့ဟုတ်ပြီနော်အဲ့တော့သူ့ရဲ့ effect ကဘယ်လိုဝင်သွားလဲဆိုတော့ကျွန်တော်တို့ဒီမှာ preview တစ်ချက် sorry ဒီမှာ presentation တစ်ချက်ပြန်လုပ်ကြည့်လို့လေးရတယ်ပေါ့နော်အဲ့တော့နောက်တစ်မျက်နှာကိုဘယ်လိုပုံစံနဲ့ကူးမလဲပေါ့အဲဒါဒီလို design နဲ့ကူးစားမယ်ပေါ့နော်မထည့်ရသေးတဲ့ဟာတွေဆိုရင်တော့ဒီတိုင်းရိုးရိုးကြီးပဲသွားနေမှာပေါ့ဟုတ်ပြီနော်အဲ့တဘောပေါ့အဲ့တော့ကျွန်တော်တို့ကဒီကနေပြီးတော့ဒီကိုကူးတဲ့ဟာမှာဒီ effect လေးထည့်လိုက်တာတကယ်လို့ဒီ effect ကိုမကြိုက်ဘူးဆိုပါတော့နော်အဲ့တော့မကြိုက်ဘူးဆိုရင်ကျွန်တော်တို့ကပြန်ပြင်လို့ရတယ်ပေါ့နော်ဒီကောင်အဲ့ဒီမှာ fake ထည့်မလားပေါ့ဒါ fake ဆိုရင်ဒီလိုပုံစံသွားမယ် push ပေါ့အဲဒီလိုပုံစံသွားမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့က push ကို select လုပ်ထားလိုက်မယ်ဒါဆိုရင်ခုနလိုပဲနော်ဒီကနေပြီးကျွန်တော်တို့က preview လေးနော်ဒီတစ်ချက်ပြန်သွားကြည့်ဟောဒီလိုပုံစံလေးသွားပြီပေါ့နောက်ဆာမျက်နှာလေးဆိုရင်နော်ဒါ effect မထည့်ရသေးတဲ့အတွက်ဒီတိုင်းပဲရှင်းနေတော့မှာနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာထပ်ပြီးနောက် 2 ကနေ 3 ကိုကူးတဲ့ဟာကိုကျွန်တော်ဒီမှာ random bar လေးတစ်ချက်ထည့်လိုက်โอเคပြီးတော့3ကနေ4ကိုကူးမဲ့အခုပြောင်းအောင်ကျွန်တော်ဒီမှာ flash လေးထည့်လိုက်โอเคเนาะဒါဆိုရင်ကျွန်တော်အစားအနေပြန်သွားကြည့်အောင်เนาะဒီအောက်လေးမှာရှိရယ်เนาะအဲ့တော့ဒါ presentation လုပ်မဲ့အခါပေါ်မဲ့ဟာလေးပါเนาะโอเคဒါဆိုကျွန်တော်တို့ထည့်လိုက်တဲ့ transition ဆိုတဲ့စာမျက်နှာတစ်မျက်နှာနဲ့တစ်မျက်နှာအခုပြောင်းမှာ effect တွေရသွားပြီဟုတ်ပြီနော်အဲ့တော့ပထမဆုံးစာမျက်နှာကတော့ကျွန်တော်တို့ရဲ့ဒီဆွေးနွေးမဲ့ခေါင်းစဉ်အကြောင်းအရာကိုပြောပြထားတာဖြစ်တဲ့အတွက်ဒီကောက်မှာတော့ animation ကလိုမှလိုချင်မှလိုနိုင်တယ်နော်အဲ့တော့မလိုတာလည်းဖြစ်နိုင်တယ်ကိစ္စမရှိဘူးကျွန်တော်တို့ဒုတိယစာမျက်နှာကိုတွားရမယ် animation လေးတစ်ချက်ထည့်ရအောင်နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်က home menu ရှိတယ်ပြီးရင်အဲဒီတစ်ခုနဲ့တစ်ခုအကူပြောင်းပါနော် click နှိပ်လိုက်ပြီးဖြစ်စေ keyboard က arrow key ပါနော် down arrow key ကိုနှိပ်လိုက်ပြီးဖြစ်စေပါနော်ဒါဆိုရင် तू ကတစ်ခုချင်းစီဒါရီတစ်လုံးချင်းစီပါနော်မစာကြောင်းဆိုတဲ့ကြောင်းညစ်ဒီပေါ်လာတာကိုလိုချင်တယ်။အဲ့ဆိုကျွန်တော်တို့ဘာလုပ်မလဲ။ပထမအဆုံး home menu ကိုကျွန်တော်တို့ကဒီမှာ animation ကိုအရင်ဆုံးပြောင်းထားမယ်။ animation ကိုသွားထားပြီးတော့ home menu ဆိုတာလေးကိုကျွန်တော်တို့ကဒီမှာ select ပေးထားမယ်ပေါ့နော်။ sorry ဒီနေရာမှာခဏလေးနော်။ဒါ eraser 2G ဝင်နေနော် eraser 2ဝင်နေ
အဲ့တော့ draw ကိုသွားပြီးတော့ eraser ကိုနှိပ်ပြီးပြန်ဖြောက်လိုက်မယ်เนาะဒါဆိုရင်ရပုံမှန်စာရေးတဲ့ဟာပြန်ဖြောက်ပါတယ်เนาะဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီမှာကြည့်အောင်အခုကျွန်တော်တို့ animation သွားမယ် animation ကိုတော့သွားလိုက်ပြီပြီးတဲ့ဆောင်မှာကျွန်တော်တို့ဒီမှာ home menu မှာဒီကော်ဒီစာကိုအရင်ဆုံးပေါ်လာစေခြင်းတယ်အဲ့တော့ဒီမှာသူကဒီပေါ်လာနိုင်တဲ့အဓိကအုပ်စု3စုတွေ့တယ်ပေါ့နော်အဲ့တော့ preview ပေါ့ဒီမှာဆိုရင် auto preview ရွေးထားပြီးသားဖြစ်တယ်ပေါ့နော်အဲ့တော့ auto view မရသေးဘူးဆိုရင်လည်းရွေးထားပေးဖို့လိုတယ်ဒီမှာအမှန်ကြီးလေးရှင်းထားပြီးမှကျွန်တော်တို့ကသူ့ရဲ့ effect က preview တက်လာမှာဟုတ်ပြီနော်အဲ့တော့တစ်ချက်ကြည့်အောင်ဒီမှာကျွန်တော် appear ဆိုတာလေးနေမယ်ဒါဆိုရင်သူကဘယ်လိုလဲဆိုတော့နော်ဒီမှာဒီ blind ဆိုရင်ဘယ်လိုပုံမလဲဒီလိုပုံမယ်ပေါ့နော်နောက်တစ်ခုဒီမှာ check box ဘယ်လိုပုံမလဲဒီလိုပုံမယ်အဲ့တော့ဒီနေရာလေးကနေပြောင်းလို့ရဆိုကျွန်တော်တို့ဒါတစ်ခုလုံးကိုအဒီအောက်ကလေးကိုနှိပ်ပြီးတော့ပေါ့နော်အောက်ဘက်ကိုထိုးထားတဲ့မြားကောင်းပုံစံလေးကိုနှိပ်ပြီးတော့ကျွန်တော်တို့လိုချင်တဲ့ style ကိုပြောင်းလို့ရတယ်ပေါ့နော်အဲ့တော့ဟုတ်ပြီနော်အဲဒီထက်ကနေမှကျွန်တော်တို့ကြိုက်ဆုံးတစ်ခုကိုရွေးလိုက်မယ်เนาะအဲ့တော့ကျွန်တော်ဒီမှာဆိုကြပါစို့ဒီလိုရွေးလိုက်မယ်โอเคเนาะအဲ့တော့ဒီဟာရွေးလိုက်ရွေးကြည့်မယ်เนาะโอเคအဲ့တော့ကျွန်တော်ဒါလေးထားလိုက်မယ်เนาะဒါဆိုရင်သူကပထမဆုံးရွေးထားပြတဲ့နေရာမှာ1လို့တွေ့ရမယ်เนาะ1ပြီးရင်ကျွန်တော်တို့ထပ်ပေါ်စီချင်တာ2အဲ့တော့နောက်တစ်ခုကိုဆက်ပြီးကလစ်မယ်။ဒါပေမဲ့ဒီမှာ box ကြီးတစ်ခုလုံးဖြစ်နေတယ်။ကျွန်တော်ကဒီတစ်ခုလုံးမလိုချင် A လေးတစ်ခုပဲလိုချင်တာ။ဒါဆိုဒီအပေါ်ဆုံးတစ်ချောင်းပေါ့နော်။အပေါ်ဆုံး bullet ခံထားတဲ့အပေါ်ဆုံးတစ်ချောင်းကိုပေါ်စီချင်တဲ့အချောင်းကိုပဲ select လုပ်လိုက်မယ်။စာအများကြီးဆိုလည်းအများကြီးပေါ့နော်။အဲ့သူ့အချောင်းမှာရှိတဲ့လောက် select လုပ်မယ်။ပြီးတော့မှကျွန်တော်တို့ကဒီနေရာလေးမှာပေါ့နော်။တစ်ခုထည့်လိုက်။အဲဒါဆိုရင် A ဒီလိုလာမယ်။ဒါ2ပေါ့နော်။အင်းညာမှာ2ဆိုပြီးမြင်ရတယ်เนาะအဲ့တော့ तू က1ပြီးရင်2ပုံမယ်2ပြီးရင်ဘာပုံမလဲ3ပုံအောင်အဲ့တော့ကျွန်တော်တို့ကနံပါတ်3မှာပေါ်စီခြင်းတဲ့ဟာကို select လုပ်မယ်ပြီးသွားတဲ့အခါမှာသူ့ကိုကျွန်တော်တို့ဒီမှာပေါ်အောင်လုပ်မယ်ဟုတ်ပြီเนาะပြီးရင်3 4ပေါ့เนาะအဲ့တော့ပေါ်အောင်လုပ်ထားလိုက်မယ် 5 เนาะဒါပျောက်သွားတဲ့ဟာเนาะအဲ့တော့ပျောက်ပေါ်ထားရရနေပြီးတော့ပျောက်သွားတဲ့ဟာဆိုတော့ကျွန်တော်ဒီမှာပေါ်လာတဲ့ဟာကိုပဲတုံးမယ်เนาะ function တစ်ခုခုတုံးလိုက်နောက်ပြီးတော့ဒီမှာကျွန်တော်တို့အဲဆိုကြပါစို့ f g အဲ့တော့ effect ဒီကတော့သူ့ဒီ Microsoft Office ရဲ့ version ပုံမှာမူတည်ပြီးတော့ဗောနော်ဒီဟာ animation တွေကတော့ကိုသုံးထားတဲ့ဟာပုံမှာမူတည်ပြီးတော့အနည်းငယ်ပေါ့နော် default animation เนี่ยกว่าကောင်းกว่าမယ်ဟုတ်ပြီเนาะကဲအဲ့တော့ဒါကျွန်တော်တို့ဒီမှာထည့်ပြီးပါပြီ effect တွေအားလုံးပြည့်ပါပြီเนาะအဲ့တော့ဒီ animation effect တွေထည့်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာ number 3 seminar ကိုတွားရအောင်အဲ့တော့ဒီဆာမင်နာမှာတော့ပထမဆုံးကကုံပေါ်နေပြီးတော့မှနော်ကိုပါကိုဒီပျောက်သွားအောင်လုပ်မယ်ဆိုကြပါလို့နော်ဒါဆိုရင်ကျွန်တော်တို့ဒီမှာ testing ကနေပြီးတော့ flying okay ပျောက်သွားနော်အဲ့တော့ number 1ပြီးရဒီကြောင်းပြောမယ်ပေါ့နော် number 2ကျွန်တော်တို့အဲ့တော့ဒီကောင်ကပျောက်သွားမယ်ပုံစံပေါ့နော်မူလတော့ကပေါ်နေပြီးတော့မှပျောက်သွားတာကိုလိုချင်ဒီကောင်ကိုသုံးမယ်လို့ပြောတာပေါ့နော်အဲ့ဒီပဲရသူကတော့ကျွန်တော်တို့ဒီမှာ box တစ်ခုချင်းစီခွဲပြီးရေးထားတာဖြစ်တယ်ဆက်လက်လုပ်ရတာအရင်လွယ်နေပေါ့နော် okay ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့နောက်ဆုံးဟောပေါ့နောက်ဆုံးအောင်တော့ကျွန်တော်တို့အလေကောင်ကအတိုင်းလေးပြုတ်လုတ်ကြည့်ပြီးမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ hello မှာ font color ပေါ့ font color ပြောင်းနေဟာလေးပေါ့နော် function လေးထည့်လိုက်တာ okay ပြီးတဲ့အခါမှာအဲကျွန်တော်တို့ဒီမှာနော်ဒီပုံပေါ့အဲ့တော့ဒီပုံကိုကြတော့ကျွန်တော်တို့က transparency ပေါ့နော်မှန်ရကနေလင်းလာတဲ့ဟာလေးလုပ်လိုက်တာပေါ့နော်အဲ့တော့ဒီကောင်မှာစာရေးခြင်း right click နေပြီးထုံးတင်တိုင်း edit text နဲ့စာရေးလို့ရတာပေါ့နော်ဟုတ်ပြီနော်အဲ့တော့အဲ့ဒီကောင်ကိုတော့ကျွန်တော်ဒီလိုလေး dissolve လုပ်လိုက်မယ် okay နော်အဲ့တော့ဒီမှာဟို table လေးတစ်ခုရှိတယ်ပေါ့နော်အဲ့ဒီ table ကိုလည်းကျွန်တော်ဒီမှာအဲခဏလေးနော်wheel လေးလောက်လိုက်မယ်နော် okay ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့လိုချင်တဲ့ effect တွေလည်းရပြီပြီးရင် file ကို save လိုက်မယ်
control s သို့မဟုတ် command s ပေါ့နော်အဲ့တော့ဆေးပြီးသွားတဲ့အခါမှာကျွန်တော်တို့ဒီနေရာလေးကြီးမှာလည်းချက်ကြည့်အောင်ကျွန်တော် offset ဒီတစ်ခုတိုင်းထည့်တိုင်းထည့်တိုင်းသူ့ရဲ့လုံဆောင်ချက်ကဒီ auto stack လုပ်စီခြင်းဒီမှာထည့်ပေးထားလို့ရတယ်ဒီတိုင်း default အတိုင်းပဲဆိုရင်တော့ကျွန်တော်တို့ click နှိပ်မှာသို့မဟုတ် keyboard ကနော် down arrow သို့မဟုတ်ဒီ right arrow ပေါ့နော်အဲ့ဒီများတွေကိုနှိပ်တော့မှအလုပ်ဆက်လုပ်တဲ့ဟာပေါ့နော်အဲ့တော့ဟုတ်ပြီကျွန်တော်တို့ရှေ့ဆုံးစာမျက်နှာကိုပြန်သွားမယ်။သွားပြီးတဲ့အခါမှာကျွန်တော်တို့ဒီနေရာလေးပေါ့။နော်။ဒီနေရာလေးကနေပြီးတော့ slide show လေးတစ်ချက်ကြည့်မယ်။အဲ့တော့ဒါကကျွန်တော်တို့ presentation လုပ်တဲ့အခါပေါ့။ဥပမာကျွန်တော်တို့ကဒါ PowerPoint ပထမဆုံးသင်ခန်းစာကိုဆွေးနွေးမှာဖြစ်ပါတယ်ပိုင်းညာပေါ့နော်။စကားပြောတဲ့အခါမှာတုံးလို့ရတယ်။အောက်မှာပေါ်နေရာလေးတွေကြည့်မယ်နော်။ဒီမှာဆိုရင်ကျွန်တော်တို့ pencil လေးပေါ်နေရာတွေ့တယ်။ color လေးယူပြီးတော့ကိုဒီမှာ highlight လုပ်ပြခြင်းတဲ့အကြောင်းအရာပေါ့နော်။အဲ့တော့ဒါနဲ့ပတ်သက်ပြီးရှင်းပြခြင်းတဲ့အရာတို့ပါတော့ပေါ့နော်။အဲ့တော့ဒီအမှန်အမှားလုတ်ပြခြင်းတာတို့အစာတည်ဖြစ်မှာเนาะစာတင်တဲ့ပုံစံပေါ့ကျွန်တော်တို့တစ်ခုပြီးတစ်ခုဒီပြောပြခြင်းတဲ့အကြောင်းအရာတွေကိုဒီမှာ presentation လုပ်ရင်းနဲ့လုတ်သွားလို့ရတယ်ဟုတ်ပြီပေါ့เนาะနောက်ပြီးတော့ဒီကနေပြီးတော့အခုလိုပုံစံမျိုး next လုတ်သွားလို့ရတယ်ဒါကျွန်တော်တို့ဒီ keyboard ကို sorry ဒီ pencil ကိုဖျောက်ဆရာမလို့ဘူးပေါ့เนาะအဲ့တော့ pencil လေးကြွေးထားတဲ့ဟာကိုပျောက်သွားသေးချင်တော့ကျွန်တော်တို့ keyboard မှာရှိနေတဲ့ဘယ်ဘက်အပေါ်ဆုံးတောင်းမှာရှိတဲ့ ESC လို့ရေးထားတဲ့ Escape Creator key လေးတစ်ချက်နှိပ်လိုက်ရင်ပျောက်တယ်ပေါ့နော်။ဟောပြီးအဲ့ရနေပြီးတော့ကျွန်တော်တို့သွားလို့ရတယ်။ခုနကတော့ကျွန်တော်တို့ကအပေးလုပ်ထားတာဖြစ်တဲ့အတွက်ဒီလိုလေးပေါ်လာမယ်။ပြီးရင် keyboard ကနေ down arrow သို့မဟုတ် mouse click လေးတစ်ချက်နှိပ်လိုက်တာနဲ့ကျွန်တော်တို့နောက်တစ်ခုပေါ့နော်။ဒီထပ်ပြီးတော့သတ်မှတ်ထားတဲ့ဟာတွေကသူ့ပါသူ့အစင်လိုက်ကလေးကျွန်တော်တို့နှိပ်လိုက်တာနဲ့ပေါ်လာနေမှာပေါ့နော်။အဲ့တော့ mouse နဲ့နှိပ်မယ်ဆိုရင်လည်းထိုးတူပဲပေါ့နော်။အဲ့ဒီမှာပေါ်နေမှာပေါ့ဟုတ်ပြီနော်အဲ့တော့ဒါ presentation ဒီကောင်ကကျွန်တော်ပြီးမှပျောက်သွားတဲ့ effect ကိုတုံးထားတာပေါ့နော်ဒါကြောင့်မလို့ तू ကပြီးသွားရတဲ့ကျွန်တော်တို့ဥမာ click ချက်နှိပ်လိုက်မယ်ဆိုရင် तू ကအပေါ်ဆုံးဟာနေစပြီးပျောက်သွားမှာပေါ့နော်ဒါကကျွန်တော် presentation တော်တော်များများမှာတော့အဲ့လိုပြထားပြီးမှပျောက်သွားတဲ့ဟာမျိုးတော့တိတ်ပြီးတော့တုံးနေမရှိကြဘူးပေါ့နော်အဲ့တော့ကိုက်ညင်တုံးလို့ရတာပေါ့ဟုတ်ပြီနော်အဲ့တော့ဒီကောင်ကတော့ hello ဆိုတဲ့ဟာကိုကျွန်တော်တို့ကဒီခေါင်းစဉ်ကိုမူလတော့ကပြထားတယ်ပြထားပြီးတော့မှမလုပ်လေဆိုတော့သူ့ကို color change နဲ့ဟာလုပ်ထားတဲ့အတွက်အစင်းအောင်ပြောင်းသွားတာပဲရှိပြီးတော့စကလာတွေကပေါ်နေတာပေါ့အဲ့တော့ခေါင်းစဉ်ကိုစလာတွေကကျွန်တော်တို့ကမပေါ်စေခြင်းဘူးဆိုရင်မလုပ်ဖို့လိုမလဲဆိုတော့ဒီဟောပေါ့အရှိဆုံးမှရှိတဲ့ effect ပေါ့နော် appear ဖြစ်တဲ့ effect ပေါ့ပြီးမှဖြစ်လာတဲ့ effect မျိုးတုံးတင်တာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီရှေ့ဆုံးစာမျက်နှာပေါ့ ABCD မှာကျွန်တော်ရိုက်ပြခဲ့တဲ့ effect เนาะအဲ့တော့ animation effect ပုံစံမျိုးအဲ့ထည့်ရဟာကိုသုံးနေတာပေါ့ဟုတ်ပြီနော်အဲ့တော့အဲ့မှာဆိုရင်လည်းအဲ့လိုပဲကျွန်တော်ဒုတိယမြောက်ကဒီပုံကအလုပ်လုပ်ကြမှာပေါ့နော်သူက transparent နည်းနည်းမှိန်လိုက်တာပေါ့ဆိုတော့ဒီပုံပေါ်မှာကျွန်တော်တို့ကစာရေးထပ်ပြရမယ်ပုံကလည်းအရင်ထင်းနေရဆိုရင်ဒီလို effect ကိုသုံးလို့ရတာပေါ့နော်အဲ့တော့လင်းနေတယ်ဒါနောက်တစ်ချက်မှမှိန်သွားမယ်ပြီးတော့မှအဲ့ပုံမှာစာရီထက်လာမယ်ပေါ့နော်အဲ့လိုပုံစံမျိုးလုပ်ရှင်သူ့ကိုတုံးလို့ရတယ်နောက်ပြီးတော့ဒါပေါ်လာတဲ့ effect တွေတုံးထားတာပေါ့နော်အဲ့တော့ presentation မှာတော့ပြီးသွားတာနဲ့ तू ကဒီမှာဒီကိုရောက်သွားမယ် and เนาะဒီနောက်တစ်ချက်ထနှိပ်လိုက်တာနဲ့ end ဖြစ်သွားမယ်เนาะ click နှိပ်လိုက်ရင် exit ဖြစ်သွားမယ်ဒါမှမဟုတ် ESC နှိပ်လိုက်ရင်เนาะ exit ဖြစ်သွားမယ်အဲ့တော့ဒါကကျွန်တော်ဒီကောင်ကဘာလို့ထပ်မေးတာလဲဆိုတော့ခုနကတော့ကျွန်တော် pencil နဲ့ရှေ့ဆုံးစာမျက်နှာမှာဟိုတောင်ချစ်မြောက်ရှစ်ဆွဲထားတယ်ပေါ့နော်အဲ့လိုဆွဲထားတဲ့ဟာကို तू ကတိတ်မလားလို့ပြောတာပေါ့ keep နှိပ်လိုက်ရင်တိတ်မယ် disconnect နှိပ်လိုက်ရင်အဲ့လိုခုနအမှန်ကြီးရှစ်ထားတဲ့ဟာတွေပေါ့နော်ဒီခဲတယ်နဲ့ဟိုဆွဲဒီဆွဲဆွဲထားတဲ့ဟာတွေကိုဖြတ်လိုက်မှာဟုတ်ပြီနော်ဒါပါပဲသဘောကတော့နော်အဲ့တော့ဒီစာမျက်နှာကိုပြန်ရောက်လာမှာပေါ့ဟုတ်ပြီနော်အဲ့တော့အဲ့မှာ तू စေးနိုင်တဲ့ file type လေးတွေလည်းရှိသေးတယ်ပေါ့နောက်တစ်ချက် save as နှိပ်လိုက်ရအောင်နော်အဲ့တော့ save as နှိပ်လိုက်ရင်ဒီမှာကျွန်တော်တို့ pptx ဆိုပြီးတော့နော်တွေ့ရတယ်အဲ့တော့ဒီနေရာမှာဆိုရင် ppt pot odb စသည်ဖြစ်မှာနော်သူရဲ့ save တိုင်တဲ့ format တွေရှိတယ် export pdf ပေါ့နော်ဒီ pdf file အနေနဲ့ထားမယ်ဆိုတဲ့ဟာတွေရှိတယ်ပေါ့ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာတခုရှိတာ PowerPoint show ဆိုတဲ့ .ppsa ဆိုတာလေးရှိနော်အဲ့တော့ဒီ extension လေးနဲ့ကျွန်တော်ထပ်ပြီးတော့ save ကြည့်အောင် desktop ပေါ်မှာပဲနော် save လိုက်โอเคအဲ့တော့ပြီးရင်ဒီကောင်ကိုကျွန်တော်ပိတ်လိုက်ပြီနော်ပိတ်လိုက်တဲ့အခါမှာကျွန်တော် desktop ပေါ်မှာဒီမှာ ppsa နော်ရှိမယ်ဒီမှာ ppta ရှိမယ် ppta ဆိုတာကတော့ PowerPoint presentation desk file ပေါ့နော်အဲ့တော့ PPSA ဆိုတာကခုန presentation တည်းရဲ့အသွားမင်းကောင်းပေါ့အဲ့တော့ဒီ extension နှစ်ခုရဲ့ဘာကွာလဲဆိုတာကိုကျွန်တော်ပြပြမယ်နော်အဲ့
အဲ့တော့ကျွန်တော်တို့ဒီမှာဒီ PPTH ကိုအရင်ဆုံးဖွင့်ကြည့်အောင်ဒါပထမဖန်တီးထားတဲ့ဖိုင်ပေါ့နော် CSS နဲ့လုပ်တဲ့ဖိုင်ပေါ့ဒီလိုပွင့်လာမယ် presentation လုပ်ရှင်တဲ့အခါကျွန်တော်တို့ကဒီနေရာကြီးကိုတစ်ချက်နှိပ်ကအဲ့တော့ဆိုလိုတာ presentation တကယ်လုပ်နေတဲ့အချိန်မှာကျွန်တော်တို့ရဲ့ computer နဲ့နော်ဒီ projector တစ်ခုခုပေါ့နော်တွဲထားတာလည်းဖြစ်ကောင်းဖြစ်နိုင်တယ် screen ကြီးတစ်ခုခုနဲ့ show ပြနေရလည်းဖြစ်နိုင်တယ်ပေါ့နော်အဲ့ဒီအချိန်ဒီမှာဆိုရင်ဒါ PPTH ဆိုရင်ကျွန်တော်တို့ဘယ်အဆင့်ရနေလာမလဲဆိုတော့ဖွင့်လိုက်ရင်ဒီလိုကြီးပွင့်လာမယ်ဒါကြီးကိုတစ်ဖက်ကမြင်နေရမယ်ပေါ့နော်ပြီးတော့မှကျွန်တော်တို့ကဒါကိုနှိပ်ရမယ်အဲ့တော့ဒီလိုပုံစံလေးမြင်သွားမယ်ဟုတ်ပြီနော်အဲ့တော့ဒီတစ်ချက်ရှိတယ်ပြီးတော့မှကိုနာတို့ presentation တစ်ဆင့်စီဆက်သွားလို့ရတယ်နော်ဒါ PPTX ပေါ့အဲ့တော့ raw file နဲ့ဒီကောင်ကပြင်လို့လည်းလွယ်တယ်ပေါ့နော် PPSH ကျတော့ကျွန်တော်တို့ဒီမှာနှိပ်ပြီးတော့ဖွင့်ကြည့်အောင်ဖွင့်လိုက်တာနဲ့သူက presentation ပြနေတဲ့နေရာကိုတန်းရောက်သွားတာပေါ့နော်အဲ့တော့မလိုအပ်တဲ့ဟာတွေကိုတခြားသူမြင်သွားတာတွေကိုမရှိတော့ဘူးပေါ့နော်ကိုပြောတော့မှမြင်ရမှာမျိုးဖြစ်တဲ့အတွက်နည်းနည်းလေး attraction ပိုကောင်းတယ်လို့ခံစားရတယ်ပေါ့နော်အဲ့တော့ဒါ presentation ကိုတိုက်ရိုက်သွားတော့မယ့်သူတွေအတွက် finalize လုပ်ပြီးသွားတဲ့အချိန်မှာ deep format နဲ့သုံးလို့ရှိရင်တော့ဒါဟို presentation လုပ်တဲ့ခါမှာ attraction ပိုပြီးတော့ကောင်းကောင်းရနိုင်ချေရှိတာပေါ့ဟုတ်ပြီနော်အဲ့တော့ဒါတွေဖြစ်ပါတယ်ဒါတော့ကျွန်တော် Microsoft Office PowerPoint presentation နဲ့ပတ်သက်ပြီးတော့ပေါ့နော်ဒါသူရဲ့ default ပါပြီးသားteam ကိုသုံးပြခဲ့တာဖြစ်ပါတယ်။ဟုတ်ပြီနောက်တစ်ခုကျွန်တော်တို့နော် PowerPoint မှာဒီတစ်ခါကျွန်တော်တို့ blank team တစ်ခုကိုကိုယ့်ဘာကို create လုပ်ကြည့်အောင်။ဟုတ်ပြီနော်။အဲ့တော့ခုနလိုပဲ design မှာလည်းဒီနေရာရောက်မှသွားရွေးလဲရသေးတယ်ပေါ့နော်။အဲ့တော့ဒီမှာဆိုရင်လည်းဘေးဘက်မှာပေါ်နေတဲ့ design idea တွေရှိတယ်ပေါ့နော်။အဲဒီလိုမြင်နေရမှာ။ဟုတ်ပြီနော်။အဲ့တော့ presentation ပြကြည့်အောင်။ဒါတွေကတော့ internet လိုမှာပေါ့နော်။နောက်ပြီးတော့ older version တွေမှာဆိုရင်တော့ဒီ function တွေကရနိုင်မှာမဟုတ်ဘူးเนาะဒီ feature တွေကအဲ့တော့ဒါနောက်မှာရှိတဲ့ video animation ပုံစံပေါ့เนาะ animation အရှင်ထည့်ထားတာပေါ့เนาะအဲ့တော့ဒါမျိုးတွေတုံးလို့ရတယ်အဲမတုံးဘူးကျွန်တော်တို့က blank ပဲတုံးမယ်ဆိုကြပါစို့နော်အဲ့တော့ဒီမှာလဲကျွန်တော်တို့ရွေးလို့ရတဲ့ theme တွေတော့ရှိသေးတယ်ပေါ့เนาะအဲ့ကျွန်တော်တို့ကအဲ့ဒါကိုမရွေးဘူးခုနလိုပဲကိုယ့်ဘာကို customize လုပ်မယ်ပေါ့ကိုယ့်ဘာကို customize လုပ်မယ်ဆိုတော့ကျွန်တော် new presentation လုပ်လိုက်မယ်နော်ပြီးတော့ blend မယ်ပေါ့ဟုတ်ပြီနော်ဒီအောင်ပိတ်လိုက်မယ်နော်မစေဘူးဒုံးစေလုပ်လိုက်မယ်နော်အဲ့တော့ဒီမှာသူပြထားတဲ့ idea တွေကိုရွေးလို့ရရပေါ့နော်ဒါတွေကတော့ဒီပို့ပြီးတော့ attraction ကောင်းတဲ့ဟာတွေဟုတ်ပြီနော်အဲ့တော့ Microsoft Office 3နဲ့ software version ပုံမှာမူတည်ပြီးတော့ဒါတွေရမယ့်ကွာမယ်နောက်တစ်ခုကကျွန်တော်တို့ရဲ့ကွန်ပျူတာဒီ internet ချိတ်ထားမှုရှိမရှိပုံမှာမူတည်ပြီးတော့လေဒီချက်တွေကကွာနေမှာပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီမှာဒါတွေလည်းမသုံးဆိုနော် select ပေးပြီးတော့ဖြတ်လိုက်နော်အဲ့တော့ဒီမှာပဲကိုယ့်ဘာကိုစိတ်ကြိုက် fancy မြင်ပေါ့ဒါဆိုရင်ဘယ်လိုလုပ်မလဲ shape တွေနဲ့သုံးပြီးတော့ကျွန်တော်တို့ fancy လို့ရတယ်ဆိုကြပါစို့အဲဒီမှာဒီဘိုင်းပေါ့အဲ့တော့ဒီဘိုင်းကိုကျွန်တော်က color လေးကိုအဲ shape fade မဟုတ်ဘူးဒီအတွင်းကိုပေါ့နော်အတွင်းသားကိုဗာနဲ့ fade မလဲပေါ့ဒီရောင်လေးထားမလားပေါ့နော်အဲ့တော့ထားလို့ရတယ်ပေါ့စသည်ဖြင့်ပေါ့နော်ပြီးတဲ့ခါမှာကျွန်တော်ကနောက်ထပ်အဲ့ဒီလိုပဲနော်ဒီ shape မှာပဲပေါ့နော်ဒီနေရာမှာကျွန်တော်နောက်ထပ်တရအောင်ထပ်ဆက်မယ်ဟမ်ဟောဘီကဒီအောင်ထိုက်ပါလို့ကျွန်တော်အယောင်ပြောင်းတော့နော်အဲ့တော့အဲ့လိုပဲနောက်ထပ်တရအောင်ထပ်ဆက်မယ်ဆိုကြပါစို့နော်အဲ့တော့ဒီကောင်းကိုတော့ကျွန်တော်က color ကိုအနီပြောင်းလိုက်မယ်โอเคနော်အဲ့တော့ဒီလိုလေးထားမယ်ဆိုပါအဲဒါကိုလိုချင်တဲ့ design ပေါ့နော်ကိုပါကို fan နေပြီးတော့အဲ့ဒီပုံမှာမှကျွန်တော်တို့ခုနလို test box တွေရေးမယ်ပေါ့နော်ဒီမှာရှိတဲ့ font size ကိုဘယ်လောက်ထားမယ်နော်အဲ့တော့ဒါတွေကိုပါကိုစိတ်ကြိုက်ပြင်ဆင်ပြီးတော့မှ sorryနော်အဲ့တော့စိတ်ကြိုက်ပြင်ဆင်ပြီးတော့ကျွန်တော်တို့ဒီမှာတုံးလို့ရတယ်ခုနလိုပဲ animation တွေထည့်တာပါညာတွေကိုပါကိုထပ်ပြီးတော့လုပ်လို့ရတာပေါ့နော်အဲ့တော့ပုံနေထည့်တဲ့နေရာမှာကျတော့ကျွန်တော်တို့ဒီမှာ insert picture ဆိုပါတော့နော်အဲ့တော့ဒီမှာကျွန်တော်လောလောဆယ်ဒီ online picture တစ်ခုခုပဲထည့်လိုက်မယ်နော်ဟိုလောလောဆယ်ထားပါတော့ဒီမှာလေးမြန်ပုံလေးထည့်လိုက်မယ်နော် insert လုပ်လိုက် okay နော်အဲ့တော့ဒီမှာလေးမြန်ပုံလေးတက်လာပြီနော်ကိုလိုချင်တဲ့ site အနေထားကိုရေးလို့ရတယ်ပေါ့နော်အဲ့တော့ဒီမှာပုံစံလေးတက်လာပြီဒါဆိုရင်ကျွန်တော်တို့ဒီမှာ
ဒီဇိုင်းသူနဲ့တက်ဆိုင်ရာဒီဇိုင်းတွေကိုလည်းကျွန်တော်တို့ဒီမှာဖန်တီးလို့ရတာပေါ့နော်အဲ့တော့ဒီမှာခုပါကိုဒီလေးမြပုံစံဆိုရင်တော့မှကိုကြိုက်တဲ့ပုံစံလေးပေါ့နော်ထပ်ပြီးရွေးလို့ရသေးရဲ့ပေါ့ဟုတ်ပြီနော်နောက်တစ်ခုကကျွန်တော်တို့ဒီမှာဒီပုံပေါ်ကိုထပ်ပြီးကလစ်နှိပ်လိုက်တာနဲ့ picture format ဆိုပြီးထပ်ထွက်လာရဲ့ပေါ့နော်အဲ့နေရာလေးမှာကြည့်မယ်ဆိုရင်ကျွန်တော်တို့ဒီမှာထည့်စီခြင်းတဲ့ပုံစံကိုအဲထပ်ပြီးရွေးလို့ရသေးတာမျိုးပေါ့ဥပမာ over ဆိုရင်ဒါဒီကောင်က over ပုံစံလေးနဲ့ဒီလိုလေးလာမှာပေါ့နော်ပဲဥပုံလေးနဲ့လာပါဟုတ်ပြီနော်အဲ့တော့ဒီလိုပုံစံလေးထားမလားပေါ့နော်ဒါကိုလိုချင်တဲ့ဒီဇိုင်းကိုခုပါကိုထပ်ပြီးတော့ရွေးချယ်လို့ရတာမျိုးပေါ့နော်အဲ့တော့ဒီမှာလည်းရွေးလို့ရတာပေါ့ဒါဆိုရင်ကျွန်တော်တို့ဒီ custom လေးခုပါကို create လုပ်လို့ရမယ်အဲ့တော့ generate ရကတိတ်ပြီးတော့ခဲခဲရင်းရင်းမရှိပါဘူးနော်အဲ့တော့ဒီကောင်ကိုကျွန်တော်တို့က slide show တောင်းမယ်ဆိုရင်ဒီအောက်ကနေမဟုတ်ဘဲနဲ့ဒီနေရာနေလဲ slide show တောင်းလို့ရတယ်ပေါ့နော် slide show menu ကနေ play from start လာဒါမှမဟုတ် play from current slide လာနော် current slide ဆိုတာအခုလက်ရှိရောက်နေတဲ့ဇာမျက်နှာကိုပဲကွက်ကြည့်တာပေါ့နော်ဒီ start ဆိုရင်တော့ရှေ့တိမျက်ဇာမျက်နှာတွေအကုန်လုံးဘယ်နေရာကိုပဲရောက်နေရောက်နေအပေါ်ဆုံးကနေစတာပေါ့ဟုတ်ပြီနော်အဲ့တော့ဒါတွေကိုလည်းကျွန်တော်တို့စမ်းပြီးလုပ်လို့ရတယ်ပေါ့နော်အဲ့တော့အားလုံးပဲအဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်အဲ့တော့ movie လေးနည်းနည်းရှင်းသွားပြီပေါ့နော်ရှင်းရကျွန်တော်တို့ Microsoft Word မှာတင်ခဲ့တဲ့ပုံစံတွေနဲ့တွဲပြီးကြည့်မယ်ဆိုရင်ဒီ presentation လုပ်ရတာပိုတော့လွယ်ပြီးတော့ပို့ပြီးစိတ်ဝင်စားစရာကောင်းတာတော့တွေ့ရမှာပေါ့နော်အားလုံးပဲ thank you ပါကျွန်တော်တို့နောက်ထပ် movie တွေမှာဆက်ပြီးတော့ create လုပ်ပေးတာဝယ်ရှိပါတယ်လိုအပ်တာလေးရှိရင်လည်းဒီ comment တွေကနေပြီးတော့ပေါ့နော်ဒီတိကျနာလေးတွေမေးထားခဲ့လို့ရပါတယ်ဗျာကျွန်တော်တို့အဆင်ပြေတဲ့အချိန်မှာပြန်ပြီးတော့ပြပြပေးတော့ပါမယ်အားလုံးပဲ thank you ပါ